အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ HTML ရဲ့ color theory အကြောင်းကိုဆက်လက်ပြီးတော့လေ့လာရမှာဖြစ်ပါတယ်ကျွန်တော် Sublime Text ကိုဖွင့်လိုက်မယ်ဒီမနေ့ကကောင်လေးတွေကိုပြီးခဲ့တဲ့ကောင်လေးတွေကျွန်တော်ပိတ်လိုက်မယ် file ထဲကနေပြီး new file နဲ့ကျွန်တော်အသစ်တစ်ခုယူလိုက်မယ် sorry ပြီးတော့ကျွန်တော် save လိုက်မယ်ထုံးစံအတိုင်းပဲပေါ့နော်ဒါကတော့ပြောစရာမလိုတော့ဘူးကျွမ်းနေတော့ပြီ html ကျွန်တော်တို့ဒီမှာဟုတ်ပြီဒီနေ့ color အကြောင်းကိုဆက်ပြီးတော့လေ့လာကြမယ်ဒီနေ့ကကျွန်တော်တို့ color နဲ့ပတ်သက်ပြီးတော့ဒီမှာ h1 style color ဆိုပြီးတော့လေ့လာခဲ့ကြတယ်ဒီနေ့မှာဆက်ပြီးတော့ကျွန်တော်တို့လေ့လာကြမယ် h1 style color ဆိုပြီးတော့ကျွန်တော်တို့ဒီလိုလုပ်လိုက်တယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ h1 ရဲ့ဒီ color ကနေပြီးတော့ဒီလိုပုံစံမျိုးလေးကျွန်တော်တို့ပြောင်းလဲသွားတာကိုမြင်တွေ့ရတယ်ပေါ့နော်ဟုတ်ပြီဒါ h1 ရဲ့ style ကိုဒါကျွန်တော်တို့ပြောင်းလိုက်တာဖြစ်ပါတယ်ဟုတ်ပြီဒီနေ့မှာကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဒါ h1 ထဲမှာကျွန်တော်တို့ style color ဆိုပြီးတော့ထည့်ရေးလို့ရတယ်တကယ်ကျွန်တော်တို့ကနေပြီးတော့ background color ထည့်ရှင်တယ်ဆိုလို့ရှိရင်လည်း background color ဆိုပြီးတော့ကျွန်တော်တို့သုံးလို့ရတယ်ကဲဒီတိုင်းပြောနေရင်တော့တိတ်နားမလဲဘူးကျွန်တော်တို့ဒီမှာကြည့်မယ်ကျွန်တော်ဒီနေ့ဒီမှာ background and font color ဆိုတာရှိရဲ့background and font ဒီ font color ဆိုပြီးရှိတယ်ဒီအဲ့ဒီမှာကျွန်တော်တို့ကနေပြီးတော့ဒီမှာ VG color ကိုကျွန်တော် attribute ကိုသင်မယ်ပေါ့နော်VG color ကကြတော့ကျွန်တော်တို့ကဒီကောင်က style နဲ့တွဲသုံး style attribute နဲ့တွဲသုံးလို့ရှိရင်တော့ style background color ဆိုပြီးတော့ကျွန်တော်တို့သုံးလို့ရတယ်အမှမဟုတ်ဒီတိုင်းထည့်ပြီးတော့ body tag တို့ h1 tag တို့စသဖြင့် tag တွေ image tag တွေထဲမှာထည့်ပြီးတော့ဒီစသဖြင့် tag တွေထဲမှာထည့်သုံးမယ်ဆိုရင်တော့ VG color background ရဲ့အတူက VG color ဆိုပြီးတော့သုံးလို့ရတယ် VG color attribute can be used to change the web page background color the example would produce is dark blue background with a white headline ကျွန်တော်တို့ဒီမှာဒီကောင်လေးရှိမယ်ဟုတ်ပြီကျွန်တော်ဒါလေးကို copy ကူးလိုက်မယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော် copy ကူးလိုက်မယ်ပြီးရင်ဒီကိုလာမယ်ဒီမှာကျွန်တော် html အန်တာခေါက်လိုက်မယ်ဟုတ်ပြီအန်တာခေါက်လိုက်ပြီးရင်ကျွန်တော်ဒီမှာဟုတ်ပြီဒါမျိုးလေးရှိမယ်ဒါမျိုးလေးရေးထားတယ်ဟုတ်ပြီနော်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော် body VG color နဲ့သုံးထားတယ်ဒီမှာဆိုရင် hexadecimal ကိုသုံးထားတယ်ဒီ hexadecimal ဆိုတာပါ binary ဆိုတာပါ decimal ဆိုတာပါတော့ကျွန်တော်မရှင်းပြတော့ဘူးနော်အဲ့ဒီကောင်တွေကသိရှင်တယ်ဆိုလို့ရှိရင်နောက်ပိုင်းတက်ဗီဒီယိုလုပ်ပေးမယ်ကိုယ့်အကိုလေ့လာရင်လည်းရတယ်နော်ဒါ binary ဆိုတာကကြတော့01စသဖြင့် decimal ဆိုတာကကြတော့1 2 3 4 5 6စသဖြင့်ဒါတွေကတော့အခြေခံတွေမှာကျွန်တော်တို့ပါခဲ့ပြီးသားပေါ့နော်networking essential တို့ဘာတို့ဒါတွေမှလည်းသိပြီးသားမသိဘူးဆိုလို့ရှိရင်လည်းကိုယ့်အကိုလေ့လာလို့ရတယ်ဟုတ်ပြီထားလိုက်ပါတော့ကျွန်တော်တို့ဒီမှာ hash ကိုရှေ့ရထားပြီးရေးတယ်အရှေ့ရနှလုံးက red အလယ်ကနှလုံးက green နောက်ကနှလုံးက blue red green blue 6လုံးနဲ့ရေးလိုက်ရတယ်3လုံးနဲ့ရေးလိုက်ရတယ်ဒီမှာကျွန်တော် red ကို00ထားတယ် green ကို00ထားတယ် blue ကို99ထားလိုက်တယ်ဒါ background color ဒါဆိုလို့ရှိရင်သိချတယ် blue ရောင်ထွက်တော့မယ် font မှာဆိုလို့ရှိရင် font color ဆိုပြီး attribute ကိုသုံးတယ် font color မှာဆိုလို့ရှိရင်အကုန်လုံး FFF full တိတ်ပဲရတာပေါ့ FFF လို့ကျွန်တော်ထားလိုက်တယ် hexadecimal ဆိုတာပါလဲဆိုတော့0 to 9 A to F ဒါ hexadecimal ရဲ့ကိန်းဂဏန်းနေပဲနော်ဟုတ်ပြီကျွန်တော်ဒါလေးကို save လိုက်မယ် save ပြီး right click ခေါက်မယ် open in browser ဒီမှာဆိုလို့ရှိရင် white headline နဲ့အပြာရောင် background လေးကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ဒီနေရာမှာဒီကောင်ကိုပြင်လိုက်မယ် font color ကိုကျွန်တော် FFDD လို့လုပ်လိုက်ပြီးရင်စိတ်မယ်ဘာအရောင်ပြောင်းသွားမလဲကြည့်ရမယ်ကျွန်တော်လည်းမသိဘူးအပြာရောင်လေးပဲဖြစ်နေပါသေးတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် AA ပြောင်းလိုက်မယ်နော် right click ခေါက်မယ် open in browser ဒါဆိုလို့ရှိရင်အရောင်လေးဒီမှာပြောင်းသွားပါပြီ sorry ဒီမှာအဝါရောင်ဖြော့ဖြော့လေးစောနာကျွန်တော်စကားပြောမှားသွားတယ်နော်လောပြီးတော့တီးခံမှာအတာရောင်ပဲဖြစ်နေတယ်လို့ပြောတယ်ကျွန်တော်ပြောင်းတာဒီဟိုဟာကိုပြောင်းတာမဟုတ် background ကိုပြောတာပြောင်းတာမဟုတ်
font color ကိုပြောင်းနေတာဆောင်းနာ FFF ဆိုပြီးတော့ white အရောင် white အရောင်ကနေ FF red green blue မှာ blue ကို AA ထားလိုက်တော့ကျွန်တော်ဘာဖြစ်သွားလဲဆိုတဲ့အခါကျတော့ဒီအဝါရောင်ဖြော့ဖြော့လေးနော်မိတ်ကက်ရောင်လို့ပြောရင်လည်းရတယ်ပေါ့နော်ဒါမျိုးကျွန်တော်သုံးလို့ရတယ်လို့ပြောတာဒီနေရာမှာ A2F သုံးလို့ရတယ်0 to 9သုံးလို့ရတယ်ကျွန်တော်ဒီနေရာမှာ FF နေရာမှာကျွန်တော်99လို့ရေးပြမယ်ကြည့်နေဟုတ်ပြီ save လိုက်မယ် open in browser ဟုတ်99လို့ပြောင်းလိုက်တော့ဘာဖြစ်သွားလဲအစိမ်းရောင်ဖြော့ဖြော့လေးအစိမ်းရောင်နဲ့အဝါရောင်အစိမ်းရောင်နဲ့အဝါရောင်လေးပေါက်ထားတဲ့ပုံလေးเนาะအစိမ်းရောင်အဝါရောင်လေးပေါက်ထားတဲ့ပုံလေးပေါက်သွားတယ်โอเคဟုတ်ပြီဒါဆိုလို့ရှိရင် hexadecimal ကဘယ်လိုရေးရတယ်ဆိုတာသိဟုတ်ပြီအကယ်ကျွန်တော်တို့က RGB နဲ့ရေးချင်တယ်ဆိုလို့ရှိရင်လည်း RGB နဲ့ရေးလို့ရတယ်ဟုတ်ပြီကျွန်တော်နောက်တစ်ခုထပ်သင်မယ်နောက်တစ်ခါကျွန်တော်တို့ဘာသင်မလဲဆိုတဲ့အခါကျတော့ H2 ဆိုတာလာမယ် sorry H2 ဟုတ်ပြီ H2 tab မှာကျွန်တော်ကနေပြီးတော့ဒီမှာ H2 tab ရှိမယ် this is heading 2 this is heading 2ပေါ့နော်ဒါ heading 2ဖြစ်တယ်ကျွန်တော်ပြောလိုက်ပြီကဲဟုတ်ပြီအဲ့ဒီမှာစောနာကြတော့ heading မှာကျွန်တော် font color ဆိုပြီးတော့ကျွန်တော်လုပ်လိုက်တယ် heading 1 H1 ရဲ့စာပါလဲ white headline H2 ရဲ့စာ this is heading 2ဒီလိုလေးဖြစ်နေเนาะအဲ့ဒီကောင်ကိုကျွန်တော် color ထည့်ချင်တယ်ကျွန်တော်ထည့်ပြမယ်ဒီမှာ H2 မှာ style ဆိုတဲ့ attribute လေးကိုသုံးလိုက်တယ်ရှေ့ကမနေ့ကသုံးခဲ့ဘူးတယ် style ဒီမှာဒီ style ဆိုတဲ့ attribute လေးပါလာပြီ style ကိုကျွန်တော်သုံးလိုက်တယ်เนาะ style ကိုဒီ H2 ရဲ့ open tab ထဲမှာတစ်ခါလေးထည့်ရေးလိုက်တာကျွန်တော်နားမလည်ပြန်မေးလို့ရတယ်เนาะဟုတ်ပြီ H2 ထဲမှာ style လို့ထည့်ရေးလိုက်တယ်ပြီးတဲ့အခါမှာကျွန်တော် BACK back GROUND ground background เนาะ background CO arrow က color เนาะ property background color ဆိုတဲ့ property ကိုယူလိုက်တယ် okay property ကိုယူလိုက်တယ် style ဆိုတဲ့ attribute ကိုယူတယ် background color ဆိုတဲ့ property ကိုကျွန်တော်ယူလိုက်တယ်ယူလိုက်ပြီးရင် property မှာ value ထည့်ပေးရအောင် value ကဘာထည့်မလဲဆိုလို့ရှိရင်ကျွန်တော် tomato တဲ့เนาะ tomato ဆိုတာလေးကိုကျွန်တော်ထည့်လိုက်မယ် okay tomato ဆိုတာလေးကိုကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော် save လိုက်မယ် open in browser ဟောဒီမှာ background color tomato ရောင်လေးဖြစ်သွားပြီ tomato ရောင်ဒါမျိုးလေးဖြစ်သွားပြီနော် tomato ရောင်လေးဖြစ်သွားပြီโอเคကျွန်တော်တခြားရောင်ထည့်ချင်တယ်ဆိုလည်းထည့်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က background ကိုရေးတာမှာကျွန်တော်တို့ဒီ BG color နဲ့ရေးတာလည်းရှိတယ် style ဆိုတဲ့ကျွန်တော်တို့က attribute ကိုသုံးပြီးတော့ဒီ background color ဆိုပြီးတော့ property ကိုယူသုံးတာလည်းရှိတယ်ကိုကြိုက်တဲ့နည်းနဲ့သုံးလို့ရတယ်နော်ကျွန်တော်ဒီ body tab မှာ BG color ဆိုပြီးရေးသလိုပဲဒီ H2 မှာလည်းကျွန်တော်သုံးမယ်ဆိုလို့ရှိရင်သုံးလို့ရပါတယ်ဒါပေမဲ့သုံးရတဲ့နေရာလေးတွေကွဲသွားပါတယ်နော်သူ့နေရာနဲ့သူရှိပါတယ်ဟုတ်ပြီနောက် color သုံးပုံသုံးနည်းနောက်တစ်နည်းထပ်သင်ပေးမယ်နောက်တစ်နည်းကကြတော့ကျွန်တော်ဘာသင်မလဲဆိုတော့ bora နော် bora ပေါင်းအရောင်ထည့်တာပေါ့နော်ပေါင်းအရောင်ထည့်တာ H3 ဆိုတဲ့တက်ကိုယူမယ် sorry this is a heading 3 okay this is a heading 3လို့ရှိမယ်အဲ့ဒီမှာကျွန်တော် style attribute ကိုပဲထပ်သုံးမယ်ဟုတ်ပြီ style attribute ကိုသုံးမယ် style attribute ကိုသုံးပြီးလို့ရှိရင်ကျွန်တော်က bora ဆိုတဲ့ property ကိုယူသုံးမယ် bora ဆိုတဲ့ property ကိုယူသုံးမယ် property ရှိပြီဆိုရင် property မှာ value တန်ဖိုးရှိရတယ် bora ဘယ်လောက်လုပ်မလဲဆိုတော့ 2px နော်ကျွန်တော်တို့2 pixel ဆိုပြီးတော့ pixel နဲ့သတ်မှတ်မယ် 2px solid solid နော်ဒါ bora ရဲ့ 2px ဆိုတာသူ့ရဲ့ think to bar volume ကိုပြောတာနော်ဟုတ်ပြီပြီးရင် solid ပြီးလို့ရှိရင်သူ့ရဲ့အရောင်ဒီမှာကိုကြိုက်တဲ့အရောင်ရေးလို့ရတယ်ကျွန်တော်ကနေပြီးတော့ဒီမှာဗာရေးမလဲဆိုလို့ရှိရင် sorry ဒီမှာကျွန်တော်ကနေပြီးတော့ red လို့ကျွန်တော်ရေးလိုက်မယ်ပြီးရင်ကျွန်တော် save လိုက်မယ် right click ခေါက် open in browser ဟောဒီမှာ this is a heading 3ဆိုပြီးတော့ကျွန်တော်ဒီမှာ bora အနီရောင်လေးဖြစ်သွားတယ်တွေ့လားမသိဘူးเนาะ
ဒီမှာ H3 style Bora 2ph solid က red အကဲကျွန်တော် 2ph နေရာမှာ 3ph လို့ကျွန်တော်သုံးလိုက်မယ်ပြီးရင်ကျွန်တော် open in browser ဒီမှာ 3ph ဆိုရင်နည်းနည်းလေးထူသွားပြီဟုတ်ပြီနော်အမျိုးလေးသုံးလို့ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့က font color ဆိုပြီးဒီလိုသုံးလို့လည်းရတယ် BG color မှာဆိုလို့ရှိရင်လည်းကျွန်တော်တို့က BG color လို့သုံးလို့ရတယ် style attribute ကိုသုံးပြီး background color property ကိုယူပြီးထည့်သုံးမယ်ဆိုလည်းရတယ်ဒါကတော့ Bora အရောင်ထည့်ပုံထည့်နည်းဖြစ်ပါတယ်ကဲကျွန်တော်တစ်ဆက်တည်းမှာပဲ RGB နဲ့ color ဘယ်လိုရေးလဲဆိုတာကိုသင်ဟုတ်ပြီ heading 4ဒါကတော့ heading 4ဖြစ်တယ်အဲ့ဒီမှာကျွန်တော်ဒီတစ်ခါ background color ကို RGB နဲ့ရေးပြမယ် STYLE style ဆိုတဲ့ attribute ကိုသုံးတယ် style ဆိုတဲ့ attribute မှာ BACK GROUND background color ဆိုတဲ့ကျွန်တော် property ကိုယူသုံးမယ် background color နော် background color ဆိုပြီးတော့ဒီတစ်ခါကျတော့ကျွန်တော် hexadecimal နဲ့မသုံးတော့ဘူး RGB ဒီမှာရှိတယ် RGB ရှိတယ်RGB ပြီးရင် RGBA ဆိုတာရှိသေးတယ်နော်ဒီမှာ A ဆိုတာကတော့ alpha ပေါ့ဘာလဲဆိုတဲ့အခါကျတော့သူကဒီ red green blue မှာ transparent အတွက်သုံးတာပါနော် transparent အတွက်ကျွန်တော်တို့သုံးတာဖြစ်ပါတယ်ကျွန်တော် RGB ကိုပဲသုံးပါမယ်ဟုတ်ပြီ RGB red green blue ပထမအရောင်က red ဒုတိယအရောင်က green တတိယအရောင်က blue အဲ့ဒီမှာသူကတန်ဖိုးကိုသတ်မှတ်တဲ့အခါမှာ0 to 255 0 to 255 0ကအနည်းဆုံး255ကအကြီးဆုံးကျွန်တော်255 dot 255 sorry comma 99 comma 72 okay ဒါမျိုးလေးသတ်မှတ်လိုက်မယ်နော်ဒါ RGB color ကျွန်တော်သတ်မှတ်လိုက်ပြီသတ်မှတ်ပြီးရင်ကျွန်တော် save လုပ်မယ် right click ခေါက်မယ် open in browser this is heading 4ဆိုပြီးတော့ဒီမှာရသွားပြီ okay ဒါ background color သတ်မှတ်လိုက်ပြီအရောင်ကနည်းနည်းထူနေတယ်ကျွန်တော်အရောင်မတိုက်ဆိုင်တာပေါ့နော်အရောင်ကဒီမှာဟုတ်နော်အရောင်ကတိုက်ဆိုင်သွားတယ်ဒါဆိုရင်မတိုက်ဆိုင်အောင်ပဲလုပ်တော့မယ်ဒီနေရာမှာ255နေရာမှာကျွန်တော်255မသုံးတော့ဘူး155သုံးလိုက်မယ်နော်ပြီးရင်ပြန်ပြီးတော့ open browser လုပ်လိုက်မယ်ဒါဆိုဒီရောင်လေးပြောင်းသွားပြီ okay အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်လာမယ့်သင်ခန်းစာမှာဆက်လက်တွေ့ကြ